Thai visa shao lo duri ha Yangon myo shi Thai tan yong go twa yak pho ma lo be. Khi twa company 23 khu ne sa yet sa dan pe pho ga shao tha nai ne lo Thai tan yong ga thop pyan tha ba de. A lo company ri go lo pai khwin pe bi Thai visa shao tha pho khwin pyu lai da ha. Tacha myo ne data ri ga shao chin du ri atwa kaung mon twa be me le. Win song ga si pho mo kong cha nai ne lo shwe pyan a lo da ma ye ku ni saung ywe pe ni du ri ga CNI tadin thana go pyo ba de. Da ga lo hu ne ne ro soin de shi. Soin de shi de tu da ga Edilu, Egen, Jaga, when you are saying the Nangan de Watamatare, a poker, Gonjavia, who tap me in the life. Direct, look down at Gunangalo, Sula, Tamatara, when I'm in the Tiju the Kama, we had a media, who Tamatara Nangala, but the Paman is a minute. He got Tobia Genaga, Egen, don't let it look badly, the poor move, leave the room, who kissed you, look out, good enough about it. Oh. အဲ့ဒီလိုမျိုးလုပ်လိုက်တဲ့အတွက်ကြောင့်ဟိုနေဒီပန်းလူတွေဖြီးဝီးသွားကြမလို့ဆိုတာလောက်ပဲရှိပြီးမှဒါမှမဟုတ်ကြားစစ်ကတော့ညစ်တယ်လာတာဖြစ်တဲ့အတွက်ကြောင့်ဟိုချင်ပါတယ်ဟိုစိုးစိုးတွေကောင်းစိုးစိုးတွေတော့အားလုံးရှိတယ်ပေါ့ဒါမှစိုးစိုးဘက်ကပုံများပါလားအဲ့ဒီကုမ္ပဏီ23ခုစီးဟာ2023ခုနှစ်ဩဂတ်2ရက်နေ့ကနေစတင်ကာ2024ခုနှစ်ဩဂတ်1ရက်နေ့အထိတက်ရောက်မှုရှိကြ
ားပြီးသူတို့နဲ့ပတ်သက်တဲ့တည်င်းအချက်အလက်ဒီနေရာတွေမှာပါရှိတဲ့အတွက်ကြောင့်ကုမ္ပဏီအယောင်ဆောင်ပြီးလိမ့်လည်သူတွေလည်းရှိလာနိုင်ကြောင်းလည်းသုံးသပ်ကြပါတယ်။ဒါ့အပြင်ရရှိစီမံကိန်းအရာအဲ့ဒီခွင့်ပြုထားတဲ့ခရီးသွားကုမ္ပဏီတွေကြောင့်တစုံတရာပြဿနာဖြစ်ပေါ်ခဲ့ပါကခွင့်ပြုပေးထားတဲ့တန်ယုံအနေနဲ့တာဝန်ယူမှုတာဝန်ခံမှုရှိတဲ့နယ်လို့လဲ American Workers Organization မှ Director ကိုနိုင်အောင်က CNN သတင်းဌာနကိုပြောပါတယ်။အဲ့လို community ကိုခွင့်ပြုလိုက်ပြီဆိုလို့ရှိရင်ဒီသူမပြောတာအနာပေါ့။ဒီကအဒီကအနာကိုဆိုလို့ရ။လောက်ဆောင်ချက်ဓမ္မတို့ငကိုကလေးကလည်းပွဲစားတွေကလုပ်နေတာပဲတန်ယုံတွေမှာရှိတဲ့ပြီ။ဒါပေမဲ့ဒီကကတော့ပို့ပြီးတော့အနာပေးလိုက်တာပေါ့။ဒီလိုတွေအဆန်လုံးလို့ရပြီဆိုတဲ့အခါအနာပေးလိုက်တာပေါ့။အမရကောတော့ဆန်ယူမှာလာလို့ရမယ်ဆိုတဲ့ဟာကလာလို့ရတာပဲ။ဒါပေမဲ့ပွဲစားတွေပဲပွဲစားတွေပဲလာလို့ရတာပဲ။ဒါပေမဲ့ဒီတခါတော့ပို့ပြီးတော့သူတို့အာနာပြစ်လိုက်တာပေါ့။သူတို့ရဲ့ဒစိမ့်တွေကိုသူတို့ကိုဒါကြီးထုခဲလိုက်တဲ့ပို့ပေါ့။ဒီပို့ပြီးတော့ထိခက်တယ်ထိခက်နေတယ်ပေါ့အလုပ်သမားတွေနေနဲ့။ထိခက်နေတယ်ပေါ့။ဘာဖြစ်လို့ဆိုလို့ရှိဒီအုတ်ချီမှာတချင်ကပွဲစားနဲ့အလုပ်သမားနဲ့ပြဿနာတက်နေတဲ့ဟာကိုဆွေးနွေးစနာတဲ့ပြည်ဟောရမှတို့တို့ခက်ခဲတယ်လေ။သူကဒီပွဲစားတွေကိုပို့ပြီးတော့အာနာပြစ်လိုက်တဲ့ခါကျတော့အုတ်ချီမှာရှိနေတဲ့ပြဿနာတွေကိုပြရတယ်ဒီသက်ရှင်ရဆိုရတန်ယုံတွေကတိမှုပါလို့တို့ခက်ခဲသွားပြီထိုင်းဗီဇာလျှောက်ထားတဲ့အခါမှာတော့အဲ့ဒီကုမ္ပဏီ23ခုကနေတဆင့်တန်ယုံရုံးပိတ်ရက်တွေကလွဲပြီးတနင်္လာနေ့ကနေတောက်ကြနေ့အထိလက်ခံပေးသွားမှာဖြစ်ပြီးဗီဇာနှုံထားတွေကိုလည်းသတ်မှတ်ပေးထားပါတယ်သတ်မှတ်ထားတဲ့ဗီဇာကြေးနှုံထားတွေကတော့ transit visa per entry ကိုတက်တန်း3လရှိပြီးနေထိုင်ခွင့်ကာလရက်30အတွက်အမေရိကန်ငွေ35ဒေါ်လာsingle entry tourist visa ကိုတော့တက်တန်း3လနေထိုင်ခွင့်ကာလရက်60အတွက်ဒေါ်လာ40 multiple entry tourist visa ကတော့တက်တန်း6လနေထိုင်ခွင့်ကာလရက်60အတွက်ဒေါ်လာ200လို့ဖြစ်ပါတယ်။ဒါအပြင် single entry non immigrant visa အတွက်တက်တန်း3လနေထိုင်ခွင့်ကာလရက်60အတွက်ဒေါ်လာ80 multiple entry non immigrant visa အတွက်တက်တန်း1နှစ်နေထိုင်ခွင့်ကာလရက်60အတွက်ဒေါ်လာ200 multiple entries long term resident visa အတွက်သက်တမ်း10နှစ်နေထိုင်ခွင့်ကာလ10နှစ်အတွက်ဒေါ်လာ2000စသဖြင့်သတ်မှတ်ထားကြောင်းလည်းထိုင်းတန်ယုံကထုတ်ပြန်ထားတာပါ